มีกลาบาลูอาลูไปနှုတ်ခွဆက်တာပြီကျိုစုပါတယ်ကျမရန်နံရေကတော့ပေါပောက်ဖြစ်ပါတယ်ဒီနေ့เจ้ามาเยအเจ้าဆာယာဆွေးနွေးတောมาဖြစ်ပါတယ်ဒီနေ့มาသူဆွေးနွေးပြင်မဲ့လူကတော့ကျမရေလုတ်ခေါလုတ်ဖွောက်ไก่ဖဲဈီးဖြစ်ပါတယ်เจ้ามาเยဆာယာဘလูชอบๆပါမလဲเอ่อ제주쯤마레 အဲဂျမ္မာရေအခုဂျမ္မာရေအမခအကကွေစူရာလူလူမြရရအိုဘားမကေလိုဂျာရဘနော်အဖောရဘယ်ကဲယက်လုခိုရေဂျမ္မာရေအမခအကကွေရဂျမ္မာရေဆန်ရာကုန်ကျစရိတ်များကိုလူတယောက်တဦးချီစိမအာမြင်မာရေကုန်ကျစရိတ်များမှာ အာကာကွေပေးတာဖြစ်ပါတယ်ဆရာဝန်ထမ်းလေးဘမူရီခလေးမွေးတာမွေးဖွာချင်းရအာအရေးပေါ်ဌာနာသွားရရဆရာဝန်ငုံကြပေးတဲ့အာဆေးဆေးထုတ်တာရအခမဲ့จุတင်ကာကွေတဲ့ဟာရီကာကွေဆေးထုတ်တာရအကုန်လုံးကိုအေရယာညီမဘောင်းတာဖြစ်ပါတယ် ဟုတ် జమ ယမကကတကယ်ကိုအရေးကြီးပါလားဂျမဘလူးအမခာရနိုင်ပါမလဲရှင်။ရရအဲ့ဒါနာမည်ထဲသွင်းလို့တလွယ်လွယ်လေးဖြစ်ပါတယ်။အာ onlayany.dhshealthcare.gov အနိ onlayany နာမည်ထဲသွင်းလို့ရတယ်။ပြီးတော့ဖုန်းခေါ်ပြီးတော့018292318596 ဒီရှိတုန်ရတုန်ရတုန်ချစ်ဒီငါကကြောင်းနေတယ်ဖုန်းခေါ်ပြီးတော့အားနာမထဲ့သွင်းလို့ရပါတယ်။ဒီကောက်တာပဲတကယ်လို့လူအချက်တွေပြည့်တယ်ဆိုရင်ဈေးကွက်မှာ جماعه ဘယ်လိုစီတွင်းနိုင်ပါမလဲရှင်။အာဆိုင်းဘီတွင်းတာအာဝါကုအနီနာသုံးယုံဒီယာဒီတဆင်းအားနာမထဲ့သွင်းလို့ရတယ်။ သူတို့အနေနဲ့ဆေးမဟုတ်ဘူးသူဖုန်းခေါ်ရဆိုးလုရှင်းဖုန်းကဒီနာမည်ထဲသွင်းလိ gov, ုရတယ်သူတို့အနေနဲ့တက်ဆက်အာလူအတဲ့မေခူဒီမေဘီရောအရီယန်ရက်ဆင်နာမည်ထဲသွင်းလိုရတယ် online portal ညသွားပြီးရော healthcare.gov ရီပေါ်ဒီလက်ဆင်သွားလို့ရတယ်ဟောဂျမလိုအပ်ချက်ပြည့်တဲ့တင်းနေ စီပေတွင်ရနောက်ဆုံးရက်ကပဲတော့လဲရှင်အဲဇယင်ပေးသွင်းတာ2016နိုဝင်ဘာ19ရက်နေ့ဆိုတော့2015ဖေဖော်ဝါရီ20ရက်နေ့ဖြစ်ပါတယ်အဲ့ဒီချိန်အတွက်မှသာမိပေးသွင်းရမယ်အဲ့ဒီချိန်ကန့်တတ်တဲ့အချိန်တွေမှသာမိပေးသွင်းနိုင်မှုဆိုလို့ရှိရင်အအခအချင်းွေပြဿနာမှာဖြစ်ပါတယ် sure aku bae amyang ngan lob lai ba saing pe twin lai ba zay kwet ne ya market place atoe mi to lu a che pi mi ba tle shin lu a che pi mi pu atoe da turu ye um lu ta u chin si ye a in town su sa yin lu u ye u ji bi ro ta ne ong we bo a ne cha sin turua a အဲ့ဒီ नामी ချေသွင်းတဲ့ဇာရင်ချင်းမှာပါတိုင်းဘုရားလူတအုပ်ကြီးရွေးမှုရာနေချီပြီးတော့သူတို့အလုံးနဲ့အဲ့တဲ့လူရပါရဲတိတ်ောက်တာပဲတကယ်လို့လူအားချက်တွေပြိမီတဲ့ဆိုရင်ဈေးွက်နေရာမှာ جماعه ဘလူစည်းတွင်းနိုင်မလဲရှင်ဇာရင်သွင်းတာလွယ်လွယ်လေးဖြစ်ပါတယ် အဲဖုန်းခေါ်လို့ရှိရင်၈၈2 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 ပါကိုကနာမည် twinning လုပ်ရပါတယ်။ဟောကျမပြည့်မီတဲ့တွင် ਨੇ အမေစီတွေ့ရနောက်ဆုံးရက်ကဘယ်တော့လဲရှင်။ဟောအမေဆရင်ပေးတွေ့ရမယ့်နောက်ဆုံးရက်က February 15ရက်နေ့2005မှာနောက်ဆုံးပေးတွေ့ရမှာဖြစ်ပါတယ်။အဲ့ဒီနောက်ဆုံးပေးတွေ့ရမယ့်နေ့မှာမပေးတွေ့နိုင်ဘူးဆိုလို့ရှင်။ အင်းအသူုကတတဲ့ရဲ့မှာမပေးသွင်းတဲ့အတွက်အเจ้าငွေငွေပေးချေတဝအပေးအရမဖြစ်ပါနဲ့ဆိုတော့အခုပဲဇယင်သွင်းလိုက်ပါမြန်မြန်လှူရှာလိုက်ပါအစီအစဉ်နှိဇေကွတ်နေရာမြအเจ้าဆွေးနွေးတော်သည့်ဇီကိုအထုဘက်ကျ es ုတေပါတယ်လို့နော်ဒီမှာ ကျမရ <can> ဲ actually, uh, ့အမခာအကာအကွယ်ကျမရေ nah းဆဆ mm. si ွှတ်မှုကိုကျစရေးမြကိုပိတ်ချေတဲ့ကိုငီပိတ်တဲ့အတွက်လဲအထုဘက်ကျေစုတွေပါတယ်လို့ဒီမှာကျမတို့အင်းတီရှိတုံညတုံညတိုတီရှိ969ဆက်တယ်ပါလို့ဖိတ်ခေါ်အပ်ပါတယ်ပရိသတ်အရောက်စီတိုက်ကျေစုတွေစီပါတယ်လို့နားထောင်တဲ့ပရိသတ်အရောက်စီတိုက်ကျေစုတွေစီပါတယ်လို့ဈီကိုလဲထုဘက်ကျေစုတွေပါတယ်လို့